ไม่ดีก้องก้องมุมมุมในสมาไม่ไหวก็อยากไปพิจารณาเนี่ยตีเลยเนาะตีไปเลยอยากจะเชี่ยกับว่าจะเล่าไปแต่ว่าพิจารณาเออพี่อ๋อก็อยากอเมียนน่ะกูอ่ะเล่ล่ะแกแค่เนี่ยก็อยากขนาดกูอโชซ้าเนี่ยก็อยากขนาดกูกูอเมียนน่ะซ้องไงจี้เนี่ยเนาะก็อยากขนาดกูมาเหยียดแล้วโลนี่ล่ะอะป้าแล้วโลนี่ล่ะอสีแล้วโลนี่ล่ะอโชแล้วโลนี่ล่ะอะแม่งมาตีทามั้ยเนาะโอ้ no เนาะอะอย่างจบแล้วแล้วทุกคนแม่งอะเยจี้ล่ะทุกคนทักบอกมั้ยก็อยากอายุเนี่ยมาชื่อได้ยูรุ้งฉินซีดีอ่ะเนาะเป็ดนี่ล่ะแจ้นี่ล่ะซะแล้วแม่งมาตีเนี่ยมั้ยเนาะอะบอกพี่นะชื่อยูเนี่ยมาชื่อนี่ได้ยูรุ้งฉินซีดีเป็ดล่ะแจ้ล่ะจม้าไม่รู้ตีมาเด้อเนาะอ๋ออะนั่นแม่งมาลิล่ามัวตาเน้อตัวก็อยากแม่งมาอลิมทาเนาะแม่งมาลิล่าเนี่ยมั้ยเนาะแม่งมาลิล่าได้นี้ป่ะมั้ยล่ะตมะจี้เอ้ยอืมดีมั้ยเนาะไอ้เย็นเนี่ยเป็ดนี่จะจ่อตาได้ไอ้ปอมมาตมะตุ๊ดได้มั้ยล่ะนายยูอช่องนี่อะละนี่ดูไกลจี้อะมาอยู่นี่จริงๆเป็ดนี่ล่ะเจ็ดนี่ล่ะตีมันมาสั่นนี่แหละจ้าบาเลยโอ้นายูนี่ยกจักมาสู้มูลีสุบทาเอ๊ะจะมาຫນລ້ອງຫນອງສົກເດລະແມ່ມາອ້າແມ່ມາຍິນບາລະပြောနေໄດ້ດ້າໂຕວ່າມູລີແດ່ຫມົກຜູ້ຊິຫງຈໍຕາດີກູຈິງນີ້ກູອົກຈາຍເບນຍາມາບາຊິລົງຊິມາແລ້ວບໍ່ຕິຍິນຫງຈໍຕາມາບໍ່ຕິໂອມູລີແດ່ບໍ່ໄດ້ລາပြောနေມາບໍ່ຕິຍັງຫນັນပြောລະນິນບາເລນິນງောက်ກະລະກາປ່ຽນຊິດີລະລະပြောບໍ່ປາບໍ່ຫມົກປາອູກູຈິງນີ້ບາມາບໍ່ຕິອູອ້າຍອົກຈາໂອວ່າລະနေလေပြီးပြီဆိုလေရေချိုးကိုင်းနဲ့မှာလေအခုဒီအများကြီးပုံထားတယ်ဒီကဟောအမေမငါကဘာကျော်လုံးဝတမဖြစ်နေတာလေငါအဝတ်လျှော်နေရလားနေရလဲဒုက္ခပါပဲဟာ Oh no ယောက်ျားရဲ့လေဒီလက်ခိုင်းနေတန်လာအောင်နော်အဝတ်တွေလျှော်ရတဲ့ခါကျတော့ဒီမှာလက်ခိုင်းနေတန်လာမယ်ယောက်ျားလက်အားစုလာအောင်လေဒီမှာအဝတ်တွေအများကြီးစိန်ထားတာအဝတ်လျှော်ဟုတ်တယ်အဝတ်လျှော်တဲ့ခါကျတော့ဒီလိုလက်နဲ့ပို့လျှော်တယ်ဟုတ်တယ်ပို့လျှော်ရမှာပို့လျှော်တဲ့အတွက်လက်ခိုင်းနေတန်လာမယ်လက်အားတွေစုလာမယ်ဒီလိုမင်းမကြောက်လာအဆူအောင်မင်းမအမြင်မကြည့်လိုက်တာကြာရောက်ကြလာအဆူမနီကိုမင်းမသိတယ်နော်သိတယ်တော်တော်တော်လည်းမင်းမပဲကြာဟုတ်တယ်နော်ဒီမှာဒီလိုမျိုးပုတ်တယ်ပုတ်တဲ့ခါကျတော့အေးမင်းမတော့လာအဆူမှာပဲရောက်ကြလာအဆူမှာအမလေးအဲ့ဒါတော့ရပြီမင်းမဒီနေ့ကသားပြောမင်းမအိုးတယ်မလျှော်လိုက်တော့မလျှော်တော့ရောက်ကြနေတိုင်းလျှော်မယ်လျှော်ဘာဖြစ်လို့ဆိုရောက်ကြလာအဆူချင်းတော့ဟုတ်တယ်ရောက်ကြလာအဆူအောင်ကြိုးသားမယ်ရောက်ကြလာအဆူအောင်ကြိုးသားမယ်လာအဆူအောင်လေဝတ်တွေတွတ်လျှော်လိုက်တော့ကဲဟုတ်ပြီအဲ့ဒါကိုယောက်ျားလာအဆုကိုတော့ကြိုးစားလာအောင်ယောက်ျားလာအဆုမိုးရုံဟာနိုင်နိုင်ညောင်ညောင်တို့ကလည်းဟာနေမိုးရုံရဲ့မိုးရုံရဲ့မိုးရုံရဲ့ဟာဒီတော့နေတော့အမလေးမသိရင်ငါသိလို့အောင်းငုံနေသလိုပဲဒီဘာတွေဖြစ်လာလဲငါ့ကိုရှင်းရှင်းလင်းလင်းပြောသားမှာအငိုတိတ်ပြီးတော့ငါ့ကိုရှင်းရှင်းလင်းလင်းပြောသားမှာဒီကောင်လေအလုံးမလုံးပဲနဲ့မင်းရဲ့ထားကျင်သေးတယ်အဲ့ဒီကောင်ကဘာဖြစ်လဲငါတာဘာဖြစ်လဲငါတာဟာကျန်ဒီကောင်အလုံးကိုရတော့ကောင်းအောင်မလုပ်ဘူးစီဝါရဲကြာတယ်သူအိမ်တော်ပေါင်ထားတယ်မြင်စင်းလာကြည့်လေအဲ့ဒီကောင်哦巴雷尼亞အကောင်ကနင်းလင်ငယ်မှုတော့နင်းတော့တုတ်တယ်ခလာဟာဘယ်လိုငေါ့လာပြောမင်းမင်းမနဲ့လာပေးသားနေတာလေမင်းခွာပါပဲဟောယူလိုက်ကွာယူလိုက်ဘာတွေပြောနေရမို့နင်းစင်းသားကြီးဟာအလုပ်တွေအဆင်မပြေဘူးဟလာအဲ့ရနေရောပေါ့ပေါ့နေရောစိတ်ထွက်ပေါက်နေတယ်ကွာမရင်ငယ်ထားတာလေငါမလာဟာနေရလဲဟောမင်းမမားဘူးလေအေးလေငါတော့လည်းမင်းငါစိတ်ထွက်ပေါက်နေနေဟောမရင်ငယ်ထားတော့မထားလာမင်းပြည့်ရလို့ငါ့ကိုတာအမကောင်မင်းမရဲ့သူတို့တွေကိုငါသင်္ကန်းလာရအောင်ငါပြော့ပြနေတာပါမထဘူးမင်းငယ်မထဘူးငါကောဟောဒီကောင်မလေးကိုကန်ဆိုးတာပါကွာအေးနင့်ကိုယူတယ်ဗျာအားလည်းကန်ဆိုးတယ်ခဲ့ဟောနေတော့မင်းတို့ကလည်းကန်ဆိုးလာနေပါလေလုံးဝနေပါနဲ့ကွာမင်းတို့ဖန်နည်းတဲ့ပုံမှာမူတည်တယ်လေအိမ်တော်တို့ခုပြုတ်ပြီဆိုရင်နှစ်ယောက်နှစ်ယောက်ပေါင်းဖက်လိုက်ပြီကိုတီထောင်လိုက်တဲ့အိမ်တော်တို့ခုကိုကဒုက္ခလို့သဘောထားရင်ဒုက္ခပဲဖြစ်နေမှာဒုက္ခလို့သဘောထားရင်ဒုက္ခဖြစ်နေမှာအဲ့တော့အိမ်တော်ကြီးတခုကိုထူထောင်ပြီးဝိုင်းဒုက္ခတွေရောက်နေပြီဆိုရင်ဒုက္ခရဖို့နီးလန်းကောင်းကြီးရှိတယ်နော်ဘလို့နီးလန်းပါာရှိတာပေါ့ငါတို့လက်မရဓမ္မကုကမိမဓမ္မရှွတ်တို့လက်မတို့ဓမ္မစောချိုးကြီးတို့တော့ကြီးနေတာအဲ့ဒီလိုမျိုးစီးပွားရေးတွေကောင်းပြီးတော့ငါတို့အိမ်တော်ကြီးတွေตายရလောက်အောင်ငါတို့ကိုကြီးတဲ့လူရှိတယ်ဟာဘယ်လိုကြီးလိုက်အဲမင်းတို့ငါပြောပြမယ်နော်အဲကြောင့်ပြောပြလာမင်းတို့လက်မရအဆင်ပြေအောင်ငါတို့ကူညီမယ်အေးငါတို့တော့ငါပြောပြအောင်မယ်နော်အရင်တော့ရောက်ကြသားမင်းငယ်ကြနော်ကိုကူတော့မထားတော့အောင်နော်အရင်ကမင်းငယ်ထားတယ်စီးပွားရေးအဆင်မပြေဘူးအဲ့လိုမျိုးဖြစ်တဲ့အချိန်မှာငါတို့ဆရာကောင်းသမားကောင်းနဲ့ကောတွေ့လိုက်တာဟာဆရာကောင်းသမားကောင်းတို့ရဟုတ်တယ်မန္တလေးကလေမန္တလေးကဆရာမင်းအောင်လည်းငါတို့တော့တွေ့လိုက်တာတွေ့တော့ဆရာပေးတဲ့ရေတရာတွေကိုငါတို့အဆောင်ရောင်လေးအစီရင်လေးဗါလေးလုံးလိုက်လုံးလိုက်ကိုအမေစီးပွားရေးအဆင်ပြေသွားတယ်နော်ငါအရင်တော့မင်းငယ်ထားချင်တဲ့စိတ်တွေပျောက်သွားတာသိတယ်မလားဒါလေးမှဒါလေးဖြစ်သွားတာအဲ့ဒီလိုစိတ်တွေဖြစ်ဖို့အတွက်ဆရာကြီးမှရေရေကောင်းကြီးရှိတယ်အဲ့လိုကွာငါအဲ့
စီယာမင်းအောင်ငါဘယ်လိုဆက်သွေးရမှာလဲငါမှမဆက်သွေးရမင်းရလေအာတကယ်ကြီးငါတို့เนี่ยအဆက်သွေးအများကြီးရှိတယ်မင်းရရှိတာအာရှိတာပေါ့အမှန်တမ်းလိုရတယ်မန္တလေးမှာရှိရင်လည်းပဲမင်းဆရာရဲ့ဟောကန်ထီသွားပြီးတော့တရားမင်းမေးလို့ရတယ်အေးပေါ့ဒါတော့မန္တလေးမှာရှိရင်တော့သွားမေးလို့ရတယ်မန္တလေးမှာရှိတယ်မေးလို့ရရင်တော့ဒါပေမဲ့ရန်ကုန်တို့အခြားနေရာတွေမှာဆိုအွန်လိုင်းကနေပြီးတော့မေးလို့ရတယ်ဗျာဟုတ်ပြီနဲ့အာဗီဒီယိုခေါ်ပြီးတော့ဗီဒီယိုခေါ်ပြီးမေးလို့ရဟာတစ်ခါမေးမှ9000ပဲရှိ9000အဲ9000ပဲရှိတာတင်ပါဘို့နာမင်းရတယ်မေးလို့ရတယ်အဲကြောင့်မင်းတို့လင်မြောင်ငါကူညီမယ်အေးကူညီအေးကူညီအေးကူညီနာဖုန်းသွားယူပြီးတော့မင်းတို့လင်မြောင်ငါကူညီမယ်အဲမှာဖုန်းနဲ့ဗီဒီယိုကမေးပြန်ငါဖုန်းယူလာမှာဟလာဒီမှာဒီမှာကြည့်ရဒီမှာအဲလိုင်းဖုန်းလိုက်ပြီးဒီမှာနော်ဆရာဆရာလိုင်းပေါ်မှာရှိမလားမသိဘူးဒီမှာရှိလိုက်မယ်နော်เออวันนั้นวันไหวเนาะเอ๊ะทําไมวะฮะเอ๊ะเสียยมิงลาบาเสียยโอเคโอเคเสียหอกว่าเสียต้าตังค์เงิน2รอบกว่าดิเสียเนี่ยตะมาโหเบดีนี่แม่พี่ยะเรอสิญนี่ลุกขึ้นโลดแล้วตัวไอ้หนองนี่แหละสิไม่ปิดอูดิตึกยาแล้วมาโหโหโลดิโลโลเนี่ยผ่อเปลี่ยนนี่โลบาเลยเสียยไอ้อะไรต้าต้าต้าตัวเนี่ยเมลุยาล่ะไม่เสียเฉยนี้อ่ะล่ะไม่ดียายาเลยดิโอเคโอเคบาเสียเราอะไรนี่เมมเนาะตะมาฮะเสียเสียเสียเอ๊ะကျိုးတယ်မင်းတို့တည်ကျင်တာတည်းစီအောင်မေးလို့ရတယ်ရေတရာတွေမင်းတို့ပေးလိုက်မယ်တရားမင်းစီအောင်ရပြီနော်ဟုတ်ကဲ့ဆရာရှင်မင်းတို့တရားမေးပွားကြည့်ဆရာရဲ့ဘေးရင်ရရအစီအစဉ်တွေကိုတရားလို့အေးတွားတရားလို့ကျူးတည်တယ်တရားအေးကျူးတည်တယ်ပြီနော်မင်းငယ်တွေမထားနဲ့အေးမင်းငယ်ဆိုတာမရိုက်တော့မကောင်းဘူးတွားမင်းငယ်တွေမထားနဲ့တရားလို့နော်အစီအစဉ်တွားပါလေမဟုတ်လीရရတွားချင်တယ်လေတွားရရတွားတရားချင်လာချင်မှာရရတွားတော့နော်မင်းငယ်တွေမထားရင်နော်မင်းငယ်ဆိုတာမရိုက်တော့မကောင်းဘူးမင်းတို့ကလေရှင်းလို့ရှင်းရပါအောင်မင်းငယ်ငါရောက်ပိစဟာမင်းမလေမင်းငယ်ငါ့ဆိုတာယောက်ျားအရင်တော့တားစော်ကြည့်စဉ်ကာလတုန်းကဟာဒီပါဒါပေမဲ့ခုနောက်ပိုင်းမှာတော့မိမတယောက်ကစကားအစိတ်ကလေးနဲ့စစ်ထုတ်ပြီးတော့ခုတော့လေဓမ္မတာလေးပဲဖြစ်နေပါတယ်မိမရဲ့အကိုကချက်စီဖန်လာမန်ယူဖန်လာတဲ့ညီလေးရေအကိုကြီးကနိုင်တဲ့အသင်းဆိုရင်အကုန်လုံးအားပေးတယ်နော်နိုင်တဲ့အသင်းဆိုအကုန်အားပေးတယ်ဘာလို့ဆိုဝမ်းနဲ့မျက်ရည်ကြမှုတွေနဲ့မနေယူไอ้ตัวเชซี่ไอ้หิงวุดတော့มันยูอ่ะหลูเนี่ยกูอยู่ลาเปาะเลยมันยูไอ้หิงวุดတော့เชซี่อ่ะหลูเนี่ยกูอยู่ลาเปาะเลยไอ้ตัวกูไม่ทุรอกอูဆိုပြီးတခါဝတ်ကျင်20 20ဝတ်တယ်ညီလေးเนาะกูရဲ့တစ်တာတယ်မှာဆိုရင်နောက်อาร์เซนเน่เนี่ยลาบาบูไอ้หิงရှိသေးတယ်เนาะအဲ့ဒါကိုလည်းกูအလင်းသိင်သူတို့ဝတ်มาပါပြီးရင်กูနောက်ထပ်ပြီးတော့ဒီဘက်ဟိုကလာလီဂါဘက်ကเนาะဘာစီလိုနာတို့ဝီယမတ်ထွတ်တို့အက်တလတီကိုတို့အဲ့ဒီတွေလည်းกูဝတ်ဖို့အစီအစဉ်ရှိပါတယ်နောက်ထပ်ပြီးတော့กูပြင်သစ်လီဂူကเนาะ PSG တို့ဘာတို့အသင်းတွေရဲ့အိမ်တွေဝတ်ဖို့လည်းကိုယ်စီစီရှိတယ်နောက်ပြီးကိုယ်စီဒီအေကဂျူပင်တက်တို့နော်ရိုမာတို့အဲ့ဒီအသင်းတွေရဲ့အိမ်တွေလည်းကိုယ်ဝတ်ဖို့အစီအစဉ်ရှိပါတယ်ညီလေးအလင်းသင်းအသင်းဆိုလိုပါနော်ညီလေးနော်ကိုယ့်ဘက်ကပြင်ဆင်ထားပါတယ်ဘယ်သူလာပြောပြောကိုယ်အစီအစဉ်ဖြစ်နေအောင်အိမ်တွေဝဲဆုထားမယ်ဟုတ်လားနော်ဝဲဆုထားမယ်